ခုမြန်မာနိုင်ငံမှာရေဘေးအန္တရာယ်မှကြုံနေကြသူများဘေးအန္တရာယ်ခတ်သိမ်းမှကင်းငြိမ်းကြပါစေကျန်းမာချမ်းသာကြပါစေကိုယ်စိတ်နှပါရွှင်လန်းပါစေကတ်သုံးပါးမှလည်းကျော်လွှားနိုင်ကြပါစေလုံးစုံများစွာလူနဲ့မြမတတဝါကျမ်းမာချမ်းသာကြပါစေဘေးဗျာကင်းဝေးကြပါစေလောရာစန္ဒပြေဝကြပါစေကတ်သုံးပါးမှကင်းလွတ်နိုင်ကြပါစေအလုံးစုံများစွာလူနဲ့မြမတတဝါကျမ်းမာချမ်းသာကြပါစေဘေးဗျာကင်းဝေးကြပါစေလောရာစန္ဒပြေဝကြပါစေကတ်သုံးပါးမှကင်းလွတ်နိုင်ကြပါစေအလုံးစုံများစွာလူနဲ့မြမတတဝါကျမ်းမာချမ်းသာကြပါစေဘေးဗျာကင်းဝေးကြပါစေလောရာစန္ဒပြေဝကြပါစေကတ်သုံးပါးမှကင်းလွတ်နိုင်ကြပါစေမြန်မာပြည်သူမြန်မာပြည်သားအပေါင်းကျမ်းမာချမ်းသာစွာနဲ့ရေဘေးလေဘေးမြေဘေးအန္တရာယ်အမျိုးမျိုးဘေးတို့မှကင်းလွတ်နိုင်ကြပါစေရန်သူမျိုး၅ပါးရန်တို့မှလည်းကင်းလွတ်ကျော်လွှားနိုင်ကြပါစေစိတ်ဓာတ်ဒုက္ခကာယဒုက္ခနှဖျားသောဒုက္ခတို့နဲ့ပြည့်စုံနိုင်ကြပါစေဗျာ